အဓိကကတော့ကျွန်တော်မိုးဝေကွာတပည့်ပေါ့နော်သူကရုပ်ရှင်ထုတ်လို့ရေးဆိုတော့ဒါသူ့ကျွန်တော်တို့ပံ့ပိုးပေးရတာပေါ့အဲမိုးဝေကွာလဲရွှေမုံရတီကိုခေါ်ပေးပါဆိုတော့ ਨੇ ရောကနေသူ့ကိုဖုံးဆက်ပြီးတော့ဒါသူ့ရဲ့ဇက်လည်းဖြစ်နေတော့လေဟိုလာတဲ့နေဆိုပြောသူကလည်းလာမယ်ဆိုတော့အဲအဲ့လိုတော့ခေါ်ပြစ်သွားတာပါဟုတ်ကဲ့တေးဥဆောင်ကကျတော့သူကဇန်လန်နည်းနည်းရွေးပြီးရိုက်တာပေါ့နော်ဟိုကိုကိုတန်းနဲ့ producer လုပ်နေတဲ့အတွက်ကြောင့်အာသူကလည်းဇန်လန်ကိုလည်းကောင်းတာကိုရွေးပြီးတော့ပဲရိုက်ချင်တာပေါ့အဲဟိုတွေးတာရိုက်တော့ကြတာတခါကျရင်လည်းရမ်းပေါ်ပြီးတော့လေဟိုကြနှုံကမြန်တယ်လေရိုက်တာများလုံးဝကြည့်တယ်ကောင်းတာမဟုတ်ဘူးလေကိုတင်နိုင်တဲ့ကားကဟိုလူတွေရင်ထဲမှာမချမ်းပြုတ်ဆိုတော့အဲ့ဒီရွယ်ချက်ကြောင့်သူလည်းနည်းနည်းရွေးပြီးရိုက်တယ်လို့ထင်တာပါကျွန်တော်ဆိုလည်းအခုမြန်မာနိုင်ငံမှာပွဲပေါင်းများစွာလုပ်နေတဲ့လူတွေရှိတာပဲလေဒါပေမဲ့ကျွန်တော်လည်းပွဲရွေးတာပဲပွဲကတကယ်ပောက်တယ်တကယ်ကောင်းတယ်ဆိုတဲ့ပွဲမျိုးဆိုရင်ပတ်စံရတာနဲပလိစီလှုပ်ချင်တယ်ဘာလို့ဆိုတော့အာတကယ်ဝါသနာလည်းပါတာပေါ့နော်လှုပ်တိုင်းလည်းကောင်းမှာမကောင်းဘူးချို့ကြပွဲရတော့များတယ်အဲ့ quality ကြိုင်ခဲ့တဲ့ပွဲတွေမရှိဘူးတမအဲ့ဒါဆိုတော့ကိုယ့်အတွက်ဘာမှလည်းမထူးလေကျွန်တော်လှုပ်လိုက်ရင်လည်းမြန်မာနိုင်ငံမှာဆိုတပွဲဆိုတပွဲဆိုတလောက်ဟိုရာဇဝင်တွေ့အောင်ကျွန်တော်လှုပ်တာပေါ့နော်အဲ့လိုပွဲပြောရတယ်တလောက်မရှိဆိုတပွဲတစ်ပွဲလောက်လုပ်နေကြဆိုအဲအဲ့လိုမျိုးပဲအဲ့လိုရည်ရွယ်ချက်ပဲကျွန်တော်ထင်တာပေါ့နော်အာကျွန်တော်လည်းသူ့ကိုပြောတယ်လှုပ်မဲ့လှုပ်ရာဇဝင်တွင်လိုက်တဲ့အရာတွေလှုပ်တာပိုကောင်းတယ်ပေါ့နော်ပတ်စံကတော့သူတို့လည်းရှာခဲ့တာလည်းကြာပြီးရအတင်းတလောက်လည်းရနေကြပြီဆိုတော့အာအခုကတော့ quality ကိုပွားကြတာကောင်းမယ်လို့ကျွန်တော်ထင်ပါတယ်အမှန်တိုင်းပြောရင်တချို့ကားလေးတော့ချိပြစ်တယ်ချို့ကားတွေကမချိပြစ်ဘူးပေါ့နော်ကျွန်တော်ကတော့နိုင်ငံသားကားကိုချိတယ်ဘာလို့ဆိုလို့ပေးလိုက်ရဲ့ပတ်စံ5000ဆို5000ပေါ့နော်တောင်ကြည့်ရတယ်ပေါ့နော်ခုတနေ့ကဆို Star Wars ဆိုလဲမမြင်ဘူးတဲ့ဟာကြီးရတာပေါ့နော်အဲပို့ချိုက်တယ်ပေါ့ဒီမှာရုပ်ရှင်ကြတော့လေအဲဒီဇလန်တပုတ်ကိုပဲခံစားပြီးတော့ဒီမှာလင်ကွဲမရကွဲဒီမှာချစ်ကွဲပါကွဲနဲ့ကျွန်တော်တို့အချိန်ကုန်တယ်လို့ထင်ပါတယ်ဒါပေမဲ့ဒီထက်ကောင်းတဲ့ဇလန်တွေလည်းရှိကောင်းရှိလာပါပေါ့နော်ဟိုတခါတော့ဆိုလို့ရှိရင်ဟိုဇင်ဝိုင်းနဲ့အာထွင်းတရာဘူနဲ့ကားတွေရှိတယ်နော် Note Blue ရှိတယ်ကြိုက်တယ်ကျွန်တော်အဲ့လိုကားမျိုးတွေဇင်ဝိုင်းနဲ့ထွင်းတရာဘူကားဆိုလဲအိမ်တော်ကြီးဇက်ကားပေါ့နော်သားသမီးတွေရဲ့အသုံးမချမှုတွေပေါ့အဲ့တော့ကလည်းမိုးထုတ်လို့ရပဲထုတ်လို့ကျွန်တော်တို့သွားကြည့်ဖြစ်တယ်ပေါ့နော် Note Blue ဆိုလဲအရန်ကောင်းပါတယ်တကယ်တော့ဘဝမှာပေါ့နော်အဲ့လိုပေးဆက်ရတဲ့ဟာတွေပေါ့နော်တော်တော်လေးကြည့်လို့ကောင်းတယ်အဲ့လိုမျိုးကားမျိုးဆိုရင်တော့ဟိုကြည့်ရတာတန်တယ်ပေါ့နော်ဒါမှမဟုတ်ရင်ဒီလိုချန်ချန်နဲ့မှပဲတက်မှယောက်ျားနဲ့မိန်းမနဲ့ရံဖြစ်လိုက်ရံဖြစ်ပြန်ကွက်လောက်အာခံစားလိုက်ပြန်တော့ဂလဲစားချေလိုက်အဲ့ဒါတွေတော်ပါပြီကျွန်တော်ထင်တယ်အရန် waste time ဖြစ်တယ်ဒီနေ့ academy လဲအာကျွန်တော်တို့လုတ်ဖြစ်မယ်လို့ထင်တာပဲပေါ့နော်ဟို academy ဥက္ကဋ္ဌကလည်းကျွန်တော်ကိုလာပြောတယ်ပေါ့နော်ဒါပေမဲ့ sponsor သူတို့ရှာနေကြတယ် sponsor ရရှိတဲ့ပုံအမူဒီကျွန်တော်ဘလော့စကေးထိလုတ်ကြမလဲပေါ့နော်ဒါပေမဲ့ကျွန်တော်လည်းဖြစ်ရင်ဖြစ်မယ်တခြား organizer လည်းဖြစ်ရင်ဖြစ်မယ်ပေါ့နော်ကျွန်တော်ကတော့အာ idea လေးတွေတော့စဉ်းစားထားတာပေါ့ဟုတ်ကဲ့